ဒီနေ့ကတော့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 
အရှင်ဝဏ္ဏသီရိနဲ့အရှင်ဝိသုဒ္ဓတို့တရင်သွင်းနေထိုင်တဲ့ယာယီကျောင်းလေးဟာအော်စလိုမြို့တော်ကနေယထာနဲ့မိနစ်30ခန့်သွားတဲ့ဆူရူဆန်ရွာလေးရဲ့တောင်ကိုလေးပေါ်မှာတည်ရှိပါတယ်။တထုံမြို့ဇာတိဖြစ်တဲ့သူတို့နှစ်ပါးဟာကုလသမဂ္ဂဒုက္ခသည်အစီအစဉ်နဲ့လောက်ခတဲ့6လခန့်ကနော်ဝေးနိုင်ငံကိုစတင်ရောက်ရှိလာပြီးဒီရွာလေးမှာနေရာချပစ်တဲ့အတွက်အခုလိုတရင်သွင်းနေတာဖြစ်ပါတယ်။ဝါရော26ဝါနဲ့ဝါ20တီးတီးရှိတဲ့တန်ဃာတော်နှစ်ပတ်ဟာညနေ6နာရီခန့်မှာဖရာဝတ်ပြုတရားထိုင်တာတွေကိုပုံမှန်လုပ်ပြီးသူတို့ရဲ့လှုပ်ရှားမှုဓာတ်ပုံတို့ကိုအခုလိုရှင်းပြခဲ့ပါတယ်တန်ဃာတော်နှစ်ပါးတရင်သွင်းနေတာကြောင့်ဒီအဆောက်ကိုဖူကြီးကျောင်းလို့ခေါ်နေရပေမဲ့လည်းမြန်မာနိုင်ငံကဖူကြီးကျောင်းတွေလိုမျိုးဆွန်ကွန်လုပ်ပေမဲ့တကာတကာမတွေရှိတာတော့မဟုတ်ပါဘူး။ဒါကြောင့်အရှင်ဝဏ္ဏသီရိဟာမနေ့၄နှစ်ခွဲမှာအေရကထကိုယ်တိုင်ဆွန်ချက်ဆွန်ချက်ပြင်ပြီး၈နှစ်လောက်မှာနော်ဝေးဘာသာသင်ကျောင်းကိုသွားနေဖို့အသိပြင်ဆင်ရပါတယ်။ပြောရမယ်ဆိုရင်ဒီမြန်မာနိုင်ငံတော့မတူဘူးလေမတူဘူးဆိုတာဒီဘဝပြည်မှာဆိုရင်ဘုရားဘာသာနိုင်ငံဆိုတော့ယဟန်သံဃာတွေများတယ်ဆွန်ဖုံးတာတို့ပေါ့ဒီဆွန်ကရှိတယ်ဆွန်ကရတယ်ပေါ့ဆွန်လာပို့ရတယ်ဒီဘက်ကတော့အဲ့လိုမဟုတ်ဘူးအခြေအနေရပေါ့အဲ့ဒါကြောင့်အဲ့ဒီခက်ခဲတွေကတော့အကြီးမားမဟုတ်ပဲပါလေခင်ဗျာခက်ခဲတွေတခုပေါ့နောက်ပြီးတော့ဒီမြန်မာနိုင်ငံမှာဆိုရင်ညံတန်ကလေးများတယ်နောက်တော့ဘုရားပါလာတွေကအများစုဖြစ်တော့ခဲ့တာတော့ဗလာပြောရေးဆိုရေးဆက်ဆံရေးတွေကဒီရောက်တော့ပဲတူနေတာတော့ဗလာသိတဲ့အတိုင်းပေါ့မြန်မာနိုင်ငံမှာနေစဉ်ကတကာတကာမားတွေကိုစာသင်ပေးတာတရားဟောတာတွေကိုတသက်လုံးလွတ်လပ်ခဲ့တဲ့တန်ဃာတော်တွေဟာအခုနော်ဝေးကိုရောက်တဲ့အခါမှာတော့တကာတကာမားတွေစီကနေစာပြန်သင်ယူနေရတဲ့အတွက်မြန်မာသူတွေပို့စိတ်မသက်မသာဖြစ်စေခဲ့ပါတယ်ဤဤဘရာခဟောင်းကွန်မန်ဖရာသူတို့နှစ်ပါးရင်ဒုက္ခသည်အစီအစဉ်နဲ့နော်ဝေးကိုရောက်ခဲ့တဲ့တန်ဃာတော်တပတ်ကတော့ဒီလိုမျိုးအခြေအနေကိုရင်မဆိုင်နိုင်တဲ့အတွက်ရောက်ပြီးတလားလောက်ကြာမှလူဝော့လဲသွားခဲ့ပါတယ်။အင်းဟုတ်တယ်ဒါလည်းသူကတော့ခံနိုင်ရင်မရှိဘူးတပတ်လည်းတပတ်ပြည့်နှစ်ပါးပြည့်ခံနိုင်မရှိတော့အဲ့ဒါတော့ထွက်ရမယ်။ဒါပေမဲ့အရှင်ဝဏ္ဏသီရိနဲ့အရှင်ဝိသုဒ္ဓတို့ကတော့နော်ဝေးဘာသာစကားကိုတောင်းအပ်ပြီးနော်ဝေးမှာသာသနာပြုမယ်။နော်ဝေးမှာမြန်မာဖိုးကြီးကျောင်းတခုအတိတ်ကြဖြစ်လာအောင်ကြိုးပမ်းသွားဖို့စိတ်ကူးထားတယ်လို့သိရပါတယ်။ဟမ်ရောပါဘဲတဲ့ဘဲတဲ့ဘဲဟောင်းရဘဲအဲမေသေးဘဲအချိန်ရလေပြီးတော့လည်းစိတ်ဝင်စားရတယ်လေစိတ်ဝင်စားရတယ်ဆိုတာအကယ်၍ကနော်ဝေးဘာလို့စကားကောင်းတတ်မယ်ဆိုရင်တပည့်တော်ဒီဘုရားတန်နာကိုပြုနိုင်တယ်လေဒါကြောင့်အခုကတော့နည်းနည်းစိတ်ဝင်စားလာပြီပညာနဲ့စာကြည့်အကယ်၍နော်ဝေးလိုပြောနိုင်ဆိုနိုင်မယ်နော်ဘုန်းနဲ့ပြောနိုင်မယ်ဆိုရင်အဲ့ဒါဘုရားဘာလာတွေ့တယ်ကောင်းအောင်ပေါ့အဲဒီအရင်တစ်ဆင့်ဒီဘောရဘာကအဖွဲ့စည်းရပါလေဘောရဘာကအဖွဲ့စည်းရငွေကြေးတချို့နဲ့အဲဒါဆိုရင်ကျောင်းကြီးတည်ထောင်နေရတာပဲအဲဒီနည်းစနစ်တစ်ခုပဲတခြားနည်းရတော့ပုဂ္ဂလိကအလူရှင်ပေါ်တိုင်းတော့ဖြစ်တာပေါ့ဖြစ်ဖြစ်အောင်တော့ကြိုးပမ်းတော့လည်းမဖြစ်ဘူးဆိုလည်းမတတ်နိုင်အောင်လည်းဖြစ်အောင်တော့ကြိုးစားမယ်ဖြစ်နိုင်မယ်လို့ထင်တာပဲ